ကျွန်တော်တို့ကမာရွတ်အဖွဲ့သားတွေကဒီလေးမျိုးမြစ်ကိုဖြတ်ပြီးတော့ဒီဘက်တစ်ဖက်ကမ်းမှာရှိတဲ့တက်ကြတာကွေဝင်မျိုးနဲ့ဒိုင်းနက်ခေါ်တက်ကမလူမျိုးတွေရဲ့ယဉ်ကျေးမှုဘာသာစကားနဲ့တလိထုံးတန်တွေအကြောင်းကိုကျွန်တော်တို့တွားရောက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်မာဘီနောက်ဘက်ခြမ်းကယူမတောင်တန်းကြီးနဲ့ပင်လယ်ပြင်ကြားဒေသဟာတခိုင်ပင်တွေနန်းဆိုင်ရာဘီးရင်နိုင်ငံတော်ဟောင်းတစ်ခုတည်ရှိခဲ့တဲ့ဒေသဖြစ်ပါတယ်။စာပေယဉ်ကျေးမှုနဲ့ဘာသာတရားတို့ထွန်းပါခဲ့ရာအဖရခိုင်ပင်ကြီးမှာလူမျိုးစုငယ်အသီးသီးအတူတကွနေထိုင်လာခဲ့ကြပါတယ်။ရခိုင်လူမျိုးတွေနဲ့အတူကမန်၊မျိုးခေါ်ခမီး၊မရမာကြီး၊တက်၊ဒိုင်းနက်စတဲ့လူမျိုးစုတွေရခိုင်ကမ်းမြောင်ဒေသတစ်လျှောက်ပြန့်နှံ့နေထိုင်ကြပါတယ်။လူမဲ့စုအသီးသီးဟာဘာသာစကားယဉ်ကျေးမှုတို့ကွဲပြားခြားနားကြပြီးမတူခြားနားတဲ့နောက်ကန်တမိုင်းကြောင်အသီးသီးလည်းရှိကြပါတယ်။ရခိုင်အုပ်စုတွေကတစုဖြစ်တဲ့ဒိုင်းနက်လူမျိုးစုအကြောင်းပြန်ဆက်ပေးသွားပါမယ်။ရခိုင်တို့ရဲ့တတိယမြောက်ခေတ်ဖြစ်တဲ့ဒေးမျိုးခေတ်ဘီရင်မင်းကြီးကနေမြစ်စကြီးဒီတက်တိုင်းမျိုးကိုတိုက်ခိုက်ခဲ့ရာကတက်လူမျိုးစစ်တုံးပန်းတပေါင်းကိုဖမ်းဆီးပြီးအန်ဒီတာတဝိုက်အခြေချနေထိုင်နေခဲ့ပါတယ်ဘိုင်းပြုတ်လောက်ရာမှာကျွမ်းကျင်တဲ့ဒီအုပ်စုဟာဒိုင်းကိုဘင်းစီဖက်စီခဲ့တာကြောင့်ဒိုင်းတက်ကနေဒိုင်းနဲ့လူမျိုးဖြစ်1892ခုနှစ်မှာတရားဝင်စည်းသွင်းခံခဲ့ရတယ်လို့ဒေသခံတွေကယုံကြည်နေကြပါတယ်ဒိုင်းနဲ့ဘာသာစကားအသွင်မြင်နဲ့ယဉ်ကျေးမှုတူတဲ့လူမျိုးစုတွေဟာဒီကနေ့စစ်တကောင်းဒေသမှာရှိနေပါသေးတယ်လူရည်တန်းနဲ့ချီရှိတဲ့ဒိုင်းနတ်တို့ဟာဘင်္ဂလားဒေ့ရှ်တက္ကမကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေမှာဗုဒ္ဓဘာသာကိုးကွယ်သူတွေဖြစ်ရှိနေကြတာပါမြန်မာပြည်မှာတော့ဒိုင်းနတ်လို့ခေါ်တဲ့လူမျိုးစုဟာလူရည်3000ကျော်လောက်ပဲရှိပါတယ်ဒီဒိုင်းနတ်လူမျိုးတွေရဲ့နေ့စဉ်သုံးဘာသာစကားတွေမှာကျွန်တော်ရှေးအောင်မာကရစကားပါဠိစကားအသုံးအနှုန်းတွေကျွန်တော်တွေ့ရပါတယ်ဥမာမနှောဆိုရင်စိတ်မာတာမိခင်စားတဲ့အတုံးနှုံးတွေကိုနေ့စဉ်သုံးနှုံးပြောဆိုနေကြတော့ကျွန်တော်တွေ့ရှိရမှာပါ။အဲကြောင့်ဒီရှေးအောင်မာကရစကားနဲ့ပတ်သက်ပြီးတော့အကျိုးကြောင့်သိရအောင်လို့ဒီရွာတကြီးရွယ်ကိုတူကိုကျွန်တော်တွားရောက်တွေ့ဆုံပြီးတော့မေးမြန်းကြည့်မှာပါ။ဘောဓမမြတ်စွာဘုရားဟောကြားတော်မူတဲ့တရားတော်တွေဟာမာကရတိုင်းဒေသရဲ့မာကရစကားနဲ့ဖြစ်တယ်လို့ဗုဒ္ဓစာပေတွေမှာတွေ့မြင်ရတယ်လို့မာကရခေါ်ပါဠိဘာသာတွေကစကလုံးတွေနဲ့ဒိုင်းနတ်တို့သုံးဆွဲတဲ့စကလုံးတွေဘလောက်ထိနီးစပ်တူညီပါသလဲ။ဦးစိန်လာထွန်းဟာအိုးပြင်းအောင်ရွာကဒိုင်းနတ်လူမျိုးတစ်ယောက်ပါ။ဆရာမင်းလိုပဲကျွန်တော်လည်းနည်းနည်းဖြစ်ရှင်ပါတယ်။ကျွန်တော်တို့မှကြတော့ဆရာတို့မှလူတွေကိုခေါ်တာကိုကျွန်တော်တို့မှမာနုစာလူခေါ်ပါတယ်။ဆရာကိုလည်းကျွန်တော်မာနုပြခေါ်ပါမယ်။မဟုတ်ဘူးလားဆရာရေ။ဒီမှာဒီမကရမှာပါဠိမှာကြတော့မနုစာ
ကျွန်တော်မှကြာတော့လေမာနိစပါဆရာကြီးအဲ့လိုခေါ်တယ်ပါနောက်တဲ့ကျွန်တော်မှအမေကိုကြာတော့မာသာအဖေကြာတော့ဘာသာညီလေးကိုကြာတော့ဘိုင်ဘိုင်သာညီလေးပေါ့အဲ့ဒါလို့တို့ဘယ်လိုပြောမလဲစားရီကိုကြာတော့ပုတ်လို့ခေါ်ပါပုတ်စာအားလုံးမှကြာတော့ပုတ်တာပေါ့ညီလေးကိုကြာတော့ဘိုင်သာအလီမာသရမာကျတော့ဘက်တာအဲ့ဒါနဲ့တန်တူလူကျွန်တော်ဖြေခေါက်ပေးပါတယ်ဆရာကြီးစေတကောင်လူတွေနဲ့လည်းကျွန်တော်တို့ပြောနေတဲ့စကားနဲ့လည်းတူပါတယ်ဆရာကြီးသူတို့မှကျတော့အင်္ဂလိပ်စကားနဲ့လည်းနေနေပါသွားတယ်ကျွန်တော်တို့မှလည်းတော့နေနေလောက်မြန်မာပြန်ခါနေတော့ဗမာအစင်နာလည်းနေနေခက်ဆက်ဆုံးပါသွားတယ်အဲ့ဒီနေနေလောက်လီစံနေနေခွေးတာနေနေမှာရှိတာအမေတကယ်တော့တောင်းရတာတူပါတယ်ရှင်ဘုရားဘောမရတယ်ဗျာဆမ်မဆမ်မဒူပန်ချင်းဝဒိုင်းနာတို့ပါဠိစကားပြောကြတာဟာတက္ကမလူမျိုးတွေနဲ့တူတာကြောင့်ကိုကိုကိုတက္ကမလူမျိုးဖြစ်ခံယူထားတယ်လို့ဆိုလာသူနောက်တစ်ယောက်ကတော့ဥထွန်းလာအောင်ပါဟောတက္ကမလူမျိုးဆိုပြီးဟိုပြောနိုင်တဲ့ထောက်တာကြတော့ကျွန်တော်တို့မှအခုပဲအခုကြတော့ကျွန်တော်တို့မှဘာသာစကားတစ်ခုပဲရှိတာကိုတက်ကြဆိုတာကတော့ဟိုတက်ကြတာကီဝင်လူမျိုးတွေကဆင်းသက်လာတဲ့ဟိုဟိုလူတီးရပါတယ်အဲ့ဒါလေတက်ကြဟာဟိုကျွန်တော်တို့ဗုဒ္ဓစာပေတွေမှာတွေးလာရတဲ့ဟိုပါဠိစကားပေါ့အဲပါဠိစကားမှာပါဠိစကားဆင်းသက်လာလို့တီးရတယ်ဒါပေမဲ့အဲ့ဒီစကားတွေကျွန်တော်တို့မှကျွန်တော်တို့စကားတွေမှာပါဠိစကားပြည့်နေတဲ့အတွက်အဲ့ဒါတက်ကြတာကြီးဆိုပြီးတော့ကျွန်တော်တို့အလားခံယူထားတာခံယူတာပါဒိုင်းနဲ့လူမျိုးတွေရဲ့ရိုးရာကဟန်တွေဟာဘဲချေဘဲလက်ညာချေညာလက်စီးကျက်ညင်ကြီးကခုံကြပြီးအိန္ဒိယကဟန်တွေနဲ့ဆင်တာကိုတွေ့မြင်ရမှာပါအတပိုင်းကိုတောင်းဝင်ယူထားတဲ့မင်းများမျိုးနယ်ရွှေတောင်ကျွရွာကဥရွှေဘိုးစိန်ကရှင်းပြမှာပါချီလက်ကောင်းခါကာဟန်လေးနဲ့ပတ်သက်ပြီးတော့ဘာတွေတခြားကာဟန်လေးနဲ့ကွဲပြားလဲဆိုတာရှင်းပြပေါ့ဟုတ်ကဲ့ချီလက်ကောင်းဟန်ကာဟန်လေးဆိုလို့ရှိရင်ကျွန်တော်မှတော့ဒါပေမဲ့ဒီကကျွန်တော်ကဒီအကဆိုလို့ရှိရင်ဟိုတုန်းကတော့ကျွန်တော်မှမရှိဘူးပေါ့ဒါပေမဲ့ကျွန်တော်ကဟိုကကျွန်တော်အနောက်ကဒီအိန္ဒိယဘက်ကလာတဲ့အကကိုကထွင်ပြီးတော့ကျွန်တော်ကာထားတာဒါပေမဲ့ဒီဥစ္စာတော့ကျွန်တော်လည်းရှိသေးသေးချာချာပြိပြီးတော့နားမလည်သေးဘူးပေါ့ပြောပြလို့မရသေးဘူးဒါသူတို့နဲ့မညီပါကျွန်တော်ဒီမှာကပညာရှင်မရှိသေးဘူးအဲ့ဒါပြင်ရရင်တော့တို့စီကအကောက်ကောက်ကိုပဲကျွန်တော်ထွင်ပြီးတော့ဒီမှာသေးသေးရောက်ဖို့အနေနဲ့ပဲကနေရတဲ့သဘောရှိပါတယ်ဒီဒူရီယာပိုင်းကရောဘယ်လိုဒူရီယာတွေကိုအခြေခံပြီးတော့ဒီပုံကြရတယ်ဗျာကျွန်တော်သိထားတာကတော့ဒူရီယာကတော့ကျွန်တော်ကပလီရဲ့နောက်ပြီးတော့ဒီခိမ့်ကုံလို့ပြောတဲ့ဒီပဇန်းနဲ့ပေါ့ခြာနဲ့အဲ့ဒါနဲ့မဟုတ်တယ်နောက်ပြီးတော့ဒီဝါရဲ့စေးပေါ့ဒါကပမာလို့တော့စေးပေါ့ကျွန်တော်ကတော့ဝါဝါကိုဒီလိုဟုတ်တာအဲ့ဒါသုံးမျိုးပဲသိတယ်အခုခေတ်မှာဆိုလို့ချင်းတော့တို့စီမှာကတော့ဒီတခြားဒီအနောက်တိုင်းဂီတတွေနဲ့တီးပြီးတော့အစီအပြင်နေပြီကျွန်တော်အစီအမံတော့အဲ့လိုတွေ့ကျင်နေတီမုတ်တဲ့တက်တဲ့လူတွေမရှိသေးဘူးအဲ့ဒါကျွန်တော်နောက်ဆက်တဲ့သူတို့နဲ့ပူပေါင်းပြီးတော့မှကျွန်တော်သင်ရမှာဒါတွေပေါ့တော့ဟုတ်ကဲ့ဘောကလို့ကြည့်ရတာအတော်ကြောက်ရခိုင်ဦးထွန်းလောင်ဟာလက်ရှိမှာမူလာတန်းကျောင်းဆရာတူဖြစ်တာဝန်ထမ်းဆောင်နေပြီးဒိုင်းနဲ့လူမျိုးတွေရဲ့စာပေနဲ့ယဉ်ကျေးမှုတွေပြန်လည်ဖော်ထုတ်ဖို့အားတန်နေတူတူပါသူ့အတွက်အကြီးမားဆုံးရည်ရွယ်ချက်တစ်ခုရှိနေပါတယ်အဲ့ဒါကတော့ဘောရခိုင်ပြည်မင်းတီလက်ထက်တုန်းကအမမိတ်ဆက်ကြီးနိုင်ငံကိုတွားတိုက်တဲ့အခါအဲသူတို့ကကျွန်တော်တို့မိတ်ဆက်ကြီးဘီရင်ကဆက်ရှုံတော့ဒီဘက်ကိုကျွန်တော်တို့ရခိုင်ဘက်ကိုခေါ်လာတော့မင်းတီကသူတို့ကျွန်တော်တို့ကိုဒီလူမျိုးတွေကိုဟိုမှာအန်ဒလေဘက်မှာဟိုရှားထားတယ်ဟိုနေစားဖြစ်နေပေါ့အဲ့ဒီချိန်မှာသူတို့အဲ့ဒီနေစားတွေကဒိုင်းခွန်ပေါ့ဒိုင်းအခွန်ကိုပေးဆောင်ရတဲ့အတွက်ဟိုရခိုင်ပြည်လေးကအဲ့ဒီကဒိုင်းနေဆိုပြီးဖြစ်ပေါ်လာတာပါရခိုင်ပြည်မှာတော့ဒိုင်းနဲ့လို့အမည်တင်နေတဲ့တက္ကမလူမျိုးတွေဟာမြို့နယ်6မြို့နယ်မှာပြန့်နှံ့နေထိုင်ကြပါတယ်ဒိုင်းနဲ့လူမျိုးတွေဟာသူတို့ရဲ့မူလမျိုးရိုးနာမည်ဖြစ်တဲ့တက္ကမဆိုတဲ့နာမည်ကိုပြောင်းလဲဖို့ကြိုးစားနေပြီးစစ်တကောင်းနယ်ရှိမြို့နယ်တူတက္ကမလူမျိုးတွေထံမှဘာသာစကားတင်ယူညွှန်းနှံတွေနဲ့ရင်ကျေးမှုဥပညာတို့ကိုပြန်လည်လေ့လာနေကြပါပြီ
ဘာကြောင့်ဒိုင်းနတ်ကနေတက္ကမလူနာမည်ပြောင်းရင်ရတဲ့အကြောင်းရင်းကိုတက္ကမလူမျိုးဆရာတော်အရှင်ဇောတိပါလာကရှင်းပြမှာပါဆရာတော်ဟာတက္ကမမျိုးသားနေဖြစ်အောင်ကြိုးပမ်းခဲ့ပြီးတက္ကြတာကီတက္ကမလူမျိုးဖြစ်စဉ်တမိုင်းစာအုပ်ကိုရေးသားပြုစုခဲ့ပါတယ်ဦးဇင်းတို့ဘာကြောင့်ပြောင်းရင်လဲဆိုတော့အခုဦးဇင်းတို့လူမျိုးတွေရှိတဲ့အုံမှာအိန္ဒိယမှာဘင်္ဂလားဒေ့ရှ်မှာရှိနေတဲ့လူမျိုးတွေကသူတို့ဒိုင်းနတ်လို့မခေါ်ဘူးဒိုင်းနတ်ခေါ်ရင်မကြိုက်ဘူးဦးဇင်းတို့လည်းဒီကလူတွေကလည်းဒိုင်းနတ်ခေါ်တာမကြိုက်ဘူးဘာလို့ဆိုတော့ကိုကိုယ်တိုင်ပြည့်တယ်နာရင်မဟုတ်ဘူးသူတို့ကဒီဒိုင်းနဲ့ခေါ်ရတဲ့73ပန်းအနေနဲ့နေကြရတုန်းကဒီကထိုင်တိုင်ကပြေးခဲ့တဲ့နာမည်ဖြစ်နေတယ်။မိမိခေါ်တဲ့နာမည်မဟုတ်ဘူး။ဆင်းရဲလို့ရှိရင်ကိုယ်ပိုင်ဘရင်စနစ်ရှိရတဲ့နဲ့တတ်တတ်ဒီဟိုပါပေါ့တုံဆွန်တဲ့ပုံစံမျိုးနဲ့ပြေးခဲ့တဲ့နာမည်ဖြစ်နေလို့ဦးသင်တို့မိမိရဲ့နာမည်မဟုတ်ဘူးမိမိခေါ်တဲ့နာမည်လည်းမဟုတ်ဘူးဆိုတော့ဦးသင်တို့ဒီနာမည်ကိုမကြိုက်ဘူး။မိမိမူရင်းနာမည်ကကြောက်စာမှာစာပါရဲတဲ့ဥမာတက္ကမဆိုတော့ပါရဲတဲ့မိမိခေါ်လာလေတက္ကမလို့ပြည့်ရတဲ့အဲ့ဒါအဲ့ဒါကိုစာတွေးတဲ့အချိန်ကျတော့သူတင်တာလုပ်ပြီးတော့စာတွေးတဲ့အချိန်ကျတော့ဦးသင်တို့ကဒီရောက်ပဲဦးသင်တို့ကဘာလို့လဲဘာလို့ဆိုတော့ University အနေနဲ့ဦးသင်တို့ဆက်သွယ်နိုင်ဖို့ဆိုရင်နိုင်ငံတကာမှာကဦးသင်တို့ဒီသက္ကမပဲတွင်ကျတယ်ဒိုင်းနဲ့ဆိုရင်ဘယ်သူမှမသိဘူးနောက်ဆုံးဦးသင်တို့ရခိုင်ပြည်တောင်ပိုင်းကလူတွေတော်မှဒိုင်းနဲ့ဆိုတော့ဘယ်သူမှမသိကြဘူးလလမ်းမီရလို့ပဲသိကြတယ်အဲ့လိုအခိုင်အမာတကြောင်ရင်နောက်တကြောင်ကဦးသင်တို့ဒိုင်းနဲ့ဆိုတဲ့နာမည်ကတွန်နာမည်ပုံစံမျိုးဖြစ်နေတယ်သူတို့ကဒိုင်းနဲ့ငိုခွန်ဖွဲ့ခဲ့တယ်ဖွဲ့ခဲ့မှငါသိမှနေကြလေလုခကြပုံစံမျိုးနဲ့ခေါ်ခဲ့တဲ့နာမည်ဖြစ်နေတယ်ဦးသင်တို့အဲကြောင့်မလို့ဒီဒိုင်းနဲ့နာမည်တစ်ဖြည်းဖြည်းဦးသင်တို့ဖောက်ဖို့လို့ဇန်နဝါရီ9ရက်ဦးသင်တို့ဇန်နဝါရီခုနှစ်ရက်ကိုအမျိုးသားနေ့ဦးသင်တို့တက္ကမအမျိုးသားနေ့ကျင်းပါတယ်ဦးသင်တို့ကျင်းပရခြင်းရည်ရင်းချင်းမှာလည်းအဲဒီဒိုင်းနဲ့နာမျိုးကိုတစ်ပြေးပြေးဖောက်ပြီးတော့အဲ့လိုလုပ်ဖို့ရည်ရင်းဦးသင်တို့အမျိုးသားနေ့ကျင်းပါမြန်မာနိုင်ငံရဲ့အစိုးဆုံးလူမျိုးစုကြီးတွေဖြစ်တဲ့ပြူကန်းရန်တက်လူမျိုးစုကြီးတွေကမှပြူနဲ့ကန်းရန်လူမျိုးစုတွေကတော့ယနေ့ခေတ်အချိန်ကာလမှာပျောက်ကွယ်သွားပါပြီဒါပေမဲ့ဒီရခိုင်ဒေသမှာတော့ဒိုင်းနဲ့လို့အမည်တွင်နေတဲ့အရှိတက်မျိုးနွယ်စုဝင်တိုင်းသားတွေကြန့်ရှိနေပါသေးတယ်သူတို့ဟာလည်းသူတို့ရဲ့စာပေရင်ကျေးမှုနဲ့ဓလိထုံးတန်းတွေမကွယ်ပြောက်သွားဖို့အတွက်ကြိုးစားရုံကန်ထိန်းသိမ်းနေရဆဲပါ